ဒီနေ့မှာတော့စေမကောင်းစရာသတင်းတော့ကိုပထမဦးဆုံးစတင်ကြေညာပေးကြပါမယ်။မောင်လေးမျိုးလမ်းလျှောက်တကြံပွဲတော်ကျင်းပရာ26ဘီလန်းတောင်ဘက်ကျုံးကြီးမှာရှိတဲ့စိုက်ကဲအနေရနေရမှာဘောပေါဝဲမှုကြောင့်12ဦးကဒဏ်ရာရရှိသွားတယ်လို့သိရှိရပါတယ်။မောင်လေးမျိုးလမ်းလျှောက်တကြံပွဲတော်ကျင်းပရာ26ဘီလန်းတောင်ဘက်မှာရှိတဲ့ကျုံးကြီးမှာစိုက်ကဲအနေရနေရကနေဘောပေါဝဲမှုကြောင့်12ဦးကဒဏ်ရာရရှိပြီးအများအပြားထိခိုက်သွားခဲ့တယ်လို့သိရှိရပါတယ်။အေဗရာ14ရက်နေ့တကြံကြနေကဒီကနေ့မနေ့ဖြစ်ပွားတော့ခဲ့တာဖြစ်ပါလေ။လမ်းလျှောက်စရာဘွဲတော်ကျင်းပရာ26ဘီလန်းတောင်ပတ်ကျုံးကြီးမှာရှိတဲ့စိုက်ကယ်စတန်းမှာပေါက်ကွဲမှုဖြစ်ပွားခဲ့ခြင်းဖြစ်ပါလေ။80တန်းနဲ့28လမ်းမှာရှိတဲ့စိုက်ကယ်စတန်းနဲ့80တန်းနဲ့28လမ်းမှာရှိတဲ့စိုက်ကယ်အနှံ့ရနေရာတွေမှာဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပြီးစရာဘွဲတော်ကိုလာရောက်သူ12ဦးကဒဏ်ရာများရရှိခဲ့ကြောင်းသိရှိရပါလေ။စိုက်ကယ်စတန်းတွေမှာစိုက်ကယ်တွေမှာထောင်သွားတယ်လို့သိရတယ်။နောက်ထပ်မပေါက်သေးတဲ့ဘုံတွေရှိသေးလို့ရှင်းလင်းမှုတွေလုပ်နေရတယ်လို့ဘုံပေါက်ကွဲမှုဖြစ်စဉ်နဲ့ပတ်သက်ပြီးမန်လေးမြို့ဒေသခံတဦးကပြောကြားခဲ့ပါလေ။ဒီကြောင်းရနဲ့ပတ်သက်ပြီးပြည်သူများအတွက်မှာရွေးရတဲ့ကြံမွေတကြံပွဲတော်ကိုအကြမ်းဖက်နောက်ဆက်ဖြည့်ဆည်းတာတွေကိုရှုံချပါတယ်ဆိုတဲ့ comment တွေအများအပြားတွေ့မြင်နေရပါတယ်။ရွေးရတဲ့ကြံကိုဒီလိုမျိုးမပြုတ်လို့တင်ကြောင်းအများအပြားကကန့်ကွက်ထားကြပါတယ်။ပြည်သူတွေကိုဒီလိုမျိုးခက်ခဲဒုက္ခရောက်နေတဲ့အချိန်မှာဘူးလေးရာဖေုံစစ်ဒုက္ခပြီးတဲ့အကြမ်းဖက်သမားတွေကိုလည်းအများအဆုံးပောက်ပြောက်သွားစေဖို့ရာပြည်သူတွေကစူတောင်းနေကြတာတွေ့ရှိရပါတယ်။ဒီထဲမှာသဘောကျမိတဲ့ comment တစ်ခုကတော့ရန်ကုန်ကအခြေခံလူလန်းစားလူလက်တန်းစားတွေတကြံရေကစားတော့ဗားတယ်အခုလိုကာလမှာတကြံမရှိဘူးလို့ဗားတို့ညာတို့အဲ့လိုပြောတဲ့ဟာတွေကအခုတော့ထိုင်းမှာကဲနေတာမြင်လို့မကောင်းဘူးထိုင်းမှာလုံလုံနေတဲ့လူငယ်တွေကဗစက်ကပြောလိုက်ရင်တော်လန်ရင်ဘူးမသိဘာမသိနဲ့သူများနိုင်ငံမှာတကြံရေကစားတော့သူတို့ကထိတ်ဆုံးကကိုယ်နိုင်ငံကလူတွေရေဆော့တာကြတောက်ပြစ်တစ်ခုလိုပဲလို့ဝေဖန်ထားတဲ့ comment တစ်ခုကတော့အများအပြားကြိုက်ထားတဲ့ comment တစ်ခုပဲဖြစ်ပါလိမ့်အခုလိုမျိုးပြည်သူများပြောရွှင်စရာတခုတည်းရှိတဲ့တကြံပွဲတော်မှာနှောက်ယှက်ဖြည့်ဆည်းတာကိုတော့ကျွန်တော်တို့ရဲ့သတင်းဝိုင်းတော်သားများကလည်းကန့်ကွက်ကြောင်းဒီကနေပြောဆိုလိုက်ချင်ပါသေးလေချောင်းလေးကအယူဆငယ်ရွယ်သောသားသမီးများထမင်းစားရင်လေချောင်းမှာအယူဆတခုခုမြင့်နေပြီဆိုရင်အသက်အန္တရာယ်နဲ့နှီးစက်တာကြောင့်မိမာများကခက်တက်ခဏနာကျင်မှုသွေးနှဲငယ်ထွက်မှုကိုဂရုမစိုက်ပဲသားသမီးရဲ့လေချောင်းလေးကအယူဆကိုမရရအောင်ညီမျိုးစုံနဲ့ဖယ်ရှားပေးကြရပါလေ။အယူဆကိုမရမချင်းရုံးကန်နေတဲ့သားငယ်ကိုမလုံနိုင်အောင်ဒူးနဲ့ညက်အာကောင်ဖြဲထုတ်ယူနေခိုက်မှာတော့ဝေဒနာရှင်သားငယ်ကငါအပေါ်မှာရက်ဆက်လိချင်းလို့မိဘအပေါ်မှာတလွဲထင်ပါလိမ့်မယ်။သို့သောအဲ့လိုတလွဲထင်ုံနဲ့တော့မိဘကနောက်ဆုတ်လိမ့်မှာမဟုတ်ပါဘူး။တလွဲထင်ုံကအယူဆကိုမဖယ်ပေးပါနဲ့လို့တားမြင်ရင်လည်းလက်ခံမှာမဟုတ်ပါဘူး။ဘာကြောင့်လဲ။အယူဆကိုဖယ်ရှားမပေးရင်အသက်သေးနိုင်တယ်ဆိုတာကိုတားငယ်ကမသိမိဘကသိနေတာကြောင့်ပဲဖြစ်ပါလေ။ယခုလဲအချင်းကိုလူပန်းကုသိုလ်တပည့်ငရဲတပည့်သားဖြစ်စေတဲ့ဘာသာရေးအတူရောင်းတွေကိုလက်တွေကြကြပေါ်ထုတ်ပြဖို့ရာဆရာတော်များကုတော်တိုင်းမှာတာဝန်ရှိပါလေ။တာဝန်ရှိတဲ့အတိုင်းခေတ်ဆက်ဆက်ကဆရာတော်ကြီးများကလည်းတက်နိုင်တဲ့ဘက်ကနေပြီးထေရဝါဒဗုဒ္ဓဘာသာဝင်တို့ရဲ့ဘာသာရေးလေကြောင်းဝါမှာမြင့်နေတဲ့ဘာသာရေးအတူရောက်ရိုးစားတွေကိုဆွတ်လည်တော့ထုတ်ပေးကြပါလေ။အဲ့လိုထုတ်ပေးခဲ့ကြတဲ့အတွက်အမြင့်ကျယ်သူတွေကယေရှုတင်ချီးမွမ်းကြသလိုဘာသာရေးအမြင့်ကျယ်သူတွေကအပြစ်တင်ကဲ့ရဲ့ကြပါလေ။ရှေးခေတ်ကနေအခုခေတ်တိုင်အောင်ဘုရားပွဲဘုန်းကြီးပြန်ပွဲအလူပွဲများမှာပွဲလဲသမင်တွေကထိတ်ဆုံးကနေရာယူလာကြပါလေ။ဘုရားပွဲလုပ်မယ်ဆိုတာနဲ့ဘယ်ဆက်ဘယ်ညိတ်ကိုငှားမယ်ဆိုတာကိုရှင်းဦးစွာစီဝေးတိုင်ပင်ကြရပါလေ။ကတော့ကမန်လေးမာနေတဲ့ညီဖြစ်သူကမာကြောင့်တာကြောင့်စာရဆောင်ပို့လိုက်ပါလေ။သူရေးတဲ့စာထဲမှာစာပိုက်တစ်ခုကိုတော့တော်တော်သဘောကျသွားပါလေ။အဲ့ဒီစာပိုက်ကဥပဇင်းဖေဟာဒီနေ့တပည့်တော်တို့ရက်ကွက်ဖျားပွဲအတော်စီတဲ့ငရဲမြီမှာလူများအောင်ပါပဲဖေဟာတဲ့။ဒီစာသားကိုစာရေးသူရဲ့ညီကအကြောင်းမဲ့တော့ရေးဟန်မတူ။စံရင်းဆရာတော်ကြီးသတိပေးရေးသားထားတဲ့တနေ့တစ်ခါငရဲရှာလူရဖျားပွဲဆိုရက်အစိုးမလင်္ကာလေးကိုရထားဟန်တူပါလေညီတော်မောင်ရေးသားသောနှစ်ဖျားပွဲနောက်ညမှာရံဖြစ်ပြီးလူသက်မှုဖြစ်လို့အခုတော့အဲ့ဒီမှာဇက်ပွဲမထည့်တော့ဘူးလို့သိရပါလေဤကဲ့သို့သောဗုဒ္ဓဘာသာဝင်များသတိထားနိုင်ကြဖို့ရာဆရာကြီးဥရွှေအောင်ကထေရဝါဒအုတ်မြစ်ကျမ်းစာဆမျက်နှာ64မှာအခုလိုညွှန်ပြခဲ့ပါလေဖျားတရားတန်ခါဟူသောယရနာသုံးပါးသည်ဤလောက၌အပူဇော်ခံတသက်အနေနဲ့ပွင့်ထုံးပေါ်ပေါက်လာသည်မဟုတ်ဖျားဟောတော်မူတဲ့အတိုင်းယုံကြည်စွာလိုက်နာကျင့်သုံးလို့အနေဆုံးအနေနဲ့က
Kaliana, Buddhism, Chetwao, Totes, Sanemaga, Mapu, Yadwao, Chinya, Otto Nazi Wood, Dapchi, Domada, Iloga Night, Yerna Doma, Quinto, Boyaju, Nabi Lini. See, you usually a diga, New Yajaga, a boya, Amida, Buzaneda, Sakama de Yabe, the Mabuza, we better not the Ajingo, Chijin Yabuya, Taiwan Chibari. A coaching, the Mabuza will yapu, Dinida. Durogomia Lakanine, Yu Amida, Buzawe Makarobe, Mahayana, Hinuwara Sansa, Digi da Aka Kong Sedaminiga, Piawema, Nia Miazo, Yula Jabibi. Well other by it, be Piawemasu, Opo Biaba, Sujo Bimia, and Enemia, Pijamida Pibari. Piaba Wenjama Jinji Jing Sajan Sajani Sumida Che Muye Tausa Kayan Pibari Che. Well other minute do. Yamu wins will be built the jade. The Yawe and Longazan it, the Yamu and Longazan it, Lunar is Haida, Yabi, Yagwat Hema, the cold buje. Well, other way, my chinkolo, Jama ye see why ye tea gaiche. Machine, she met Radila, Duda, Saga, Hidi, or the body who know. Durog Osari who lay. Well, other way, Bio Baga, Taika, Luya Dolu, Toya Miadwe, Lonnie Yas, Son of Golem, Lonai, Bonnie Yas, Son of Golem, Bonai, Senija, Brille, Chibiripe. She called it in a piagole, Uli Mamma Chane. Ya mo a lingy. Nay, the nego eight. Lucy Ziga, Ziga Pinia Jenny. Boy, other men below the lala of Malay. Any boy, other men jaw, alaba, dalaba, a geomacy, a paying pins of Harry with a Biomi Nature. Sorry, so Judy, Pijara Gule, Judy and Dimini Jarry, Sierra Yi, a Sasaga. Tira Wara, Buddha, Bada, Wenoye, Bada Yidi, who don't lay down walk up. Boy, other men who don't use that Zago. Swan in the mea, Pesha, Birom Jabari. Shooting Sierra Biagale, Luma in all, a mishi, Alba, Kabialing on it, a kulu, the deep Birom Wari. A lu bea, whatever. Die dola, do, Luma dea. Luma is zaga, not of ma. Puenga, a lucian, Luma dea. Lumia, lering, carcosin. The bean there, Luma dea. La like you, Gigi. A poor Lumai dear. A sabia, wego met. Chishu jet, Lumai dear. Na ulon dwek, kayajet. Die dolly at she u got. A heap, baladra, kosu ya. Engodra, jango top. Baha dami. Nye di. Yomi, a cock cock. Da la, o na, gamani, so ma bi, maddi, a lunch out. Dealing a river body. Need a disra, near me was so large a body. Chanty tet, Jenny Cadiz, Sagaha, Iniama, Yiriji, Luanalu, and Enge, Shembia, Bibami. But he was Bali or Samina near Tonsa Dema, Gudum Chippe, Agudu Pisire, Abunya, Tana, Namugo, Yaswa Piace, Hoja or Mutadima. Muye siwa alu, well under the alu, Mayma alu. Noala Udubago, Nubido Alu, Kilida Tajua Zido, Yaoja Mima, Yup, Baji Say Aludobe, Pipari. Dasu Aluma Puella and the Bay Matea Wula Solo. Drapio Buzo Yeno, Gudu Pipari, Danapio Buzo Yeno, Agudu Pimelu Piavali made. Dago Sensipura Dubari. A cookie Zany Wemiaha, Yerna Domago Buzo Wood that Puzita Jim Hope. One war would poise it on your body. One war would do a lay, be that jayma pibari. Be that Miazuga lay, then I'll be yagu that jayja body. Do do at Nubian Shinuga lay, be that jay pubi jayama. Then I'll be tet. Then I'll be begu, lead that gay body. To get up, Nubian Sudima, while I in the malay, don't I in, see me pibari. A lu wema, Dangaromia, Dangazingo jolla de car. The Margariga, Seattle. The Madana, Bellingo Joel, Karima, Yodani, Jalaya, Diana, be the Duke, Genu, Wanda, Raziha, a call to go, Yojari, Kibali. Madonna, and be, Donna, and Silu, Suyavali, me. The Nadaka, Jimare, Buddhism, Yabi, Bibi. It, Baby Boom, Yara, Dijavali. The Kaga, Atan Yaga, Yadiyama, Gurumi, Zidisu, Shilia, Piawema, Yadu Yadaruga, Zabwete, Lujavali, John and Puniga, the Yaweda, Teluvali. Zabwezo ye, Tamina, Demia, Yuana may be a man, Sulu, Dami body. Baluma may are now so.
ရွာသားတွေဆန္ဒအတိုင်းဇက်ပွဲထည့်ရပါလေ။ပထမညမှာပဲမင်းသမီးကိုပို့ရင်စကားများရံဖြစ်ကြလို့ရွာသား30ကျော်ခေါင်းကွဲကရဲဌာနမှာအချုပ်ခံကြရပါလေ။သူစကားနားမထောင်လို့ဖြစ်ရလို့ဇေယျတော်ကလည်းနောင်မှတ်မိတော့အောင်အောက်ပါကြရားလေးရေးပြီးတရွာလုံးကန်းထားလိုက်ပါလေ။ဇေယျတော်ရေးတဲ့ကြရားလေးကတော့ဖျားလေးငယ်ငယ်900ပြည့်တယ်။ငယ်သားငယ်တဲတွေတဲ့ဖျားလူ30ခေါင်းကြီးခွဲတယ်ရဲဌာနသွားတယ်ဘာသာရေးလေကျောင်းဘာကတရားအတုရောက်အယူအဆနမူနာတစ်ခုကိုထုတ်ပြဝေဖန်ခြင်းဟာဤမြတ်နဲ့အတော်အတန်ပြည့်စုံပြီ